ตอนนี้ก็ทําเองกูเคยได้กูก็ได้ชิลิโลกูอยากจะกูท้าเส้นเนี่ยมาก่อนเนี่ยล่ะก็ได้ปีเป็นก็ได้น้องมารู้แล้วมั้งเฮ้ยติดกูใจว่าเนาะแต่แม้ห้าวเลยไม่ได้เลิกพี่อ่ะบ่เนาะช่วยตาลูกยาบาดนี้โอเคโอเคปริตาเดียอะไรเส้นดูอ่ะบ่เนาะมารู้เปลี่ยนพี่อ่ะย้ายสิย้ายสิจริงๆครับแต่ว่ามารู้เลยแต่มีซุยนี่จ้ะลูกโอเคโอเคทีนี้เรามารู้ไลน์มองไฟดู สปาร์คลูจอนยานี่เนาะไอ้จอนยานี่ไม่ได้ฮะพอจอนยานี่บ่เยอะๆมาเยอะๆเดียวไอ้น้องก็เลยไอ้น้องก็มาจอนยานี่จีไรคู่ดีมีเดียมาเลยไปบ่บ่เนาะไอ้จอนไม่รู้ผิดตัวมาเลยสวยครับครับคุณน่ะมองผมจริงๆจะเดียวคุณน่ะแล้วไปเนี่ยแล้วชิมีก่อนแล้วเดี๋ยวไปบ่ไม่ได้อ่ะจอนยาก็ไม่เดียวไอ้กอบูลีเนี่ยถี่ตัวเหรอไม่เดียวเลยอ่ะโตที่อ่ะหม่าเลยญาติลูกถี่มาดิมีสะดาวเลยเหรอไม่หล่ําหว่าฉันบ่บ่ มาเจอเราดีไม่มาดีรู้ได้เชียร์ดีอยู่บ่เนาะที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยเลยยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้ได้ยัยพูดด้วยกูกันให้หลานเลยนะพี่ว่าที่รู้
ပြိုက်ကူးပွင့်ပေးတဲ့ဟိုကိုကိုကိုတို့ရောအောင်တီလီရောပြီးလို့ရှိရင်ဒရိုက်တာမဲမင်းပုံရောကျေးဇူးတင်ပါတယ်ဟုတ်တော့အဲ့တောင်းတွေကအကျဉ်းနဲ့တက်ထားဒီမှာချပြတော့ခွာလဲခုနပြောသလိုပေါ့လွတ်ဝတ်ထားသေးတာဆိုတော့ဒီမှာဒေါက်တာဒေါမြဒေဝီကိုဂျင်းနဲ့ရမှာပါဟုတ်ပရိသတ်တွေကကျတော့အမအဲ့လိုမျိုးပေါ့သုံးသွားတယ်အမပြီးသွားတယ်ဆိုတော့တို့တော့မဂျင်းနဲ့နိုင်ဘူးနိ Revenge ကိုလိုချင်တာနော်ဟုတ်တယ်အဲ့လိုအမပြန်ပေါ်လာတာလေးကိုမြင်စေချင်တဲ့ခါကျတော့ဒီဟိုဟောကျောင်းကအဲ့ပိုင်ရှင်ရဲ့ MD ကိုကျော်မျိုးလေးရာလည်းအမတို့ဒီလိုဆက်သွယ်တဲ့အတွက်ကြောင့်အမတို့လည်းဝမ်းသာပြီးရိုက်ဖြစ်တာပေါ့နော်ကိုပရိသတ်တွေကိုလည်းကိုပြန်တွေ့ရတာပေါ့အခိုက်တန့်လေးမှာဒီကြောင်ညာလေးကြည့်ပြီးတော့တော်များတွေဝီဆောင်ဟိုဂျင်းနဲ့စေမယ်ဟာလေလဲသားချစ်ပေါ့ပရိသတ်ကိုမသိအမ message ကတော့ဒီမှာကြတော့ဟော message ရေလို့တော့မဟုတ်ပေါ့နော် entertain တစ်ခုပေါ့ဒါတော့အခုပေါ့နော်အမဆိုလို့ရှိရင်အမဟောပေါ့နော်ကလေးပေါ့အမသားတွေသမီးတွေဆိုလို့ရှိရင်ပစ္စည်းကလေးပစ္စည်းတချို့ဟာလေဒီဟိုဘယ်လိုခုံးလဲသူတို့ရဲ့ကျိုးပဲ့သွားတာလေအယုတ်တွေလေလက်မောင်းပြုတ်သွားတာတော့ဟောပါတော့အဲ့ဒါ Iron Man ယုတ်တို့ပါတော့သူကြိုက်တဲ့ဟာလေး Hero ယုတ်ကလေးပေါ့အဲ့ Hero ယုတ်လေးဆိုသူကကျန်းတော့သူတို့ရဲ့လက်တွေပါရဲ့အဲ့လိုပြုတ်သွားခြေောက်တွေပြုတ်သွားတယ်အဲ့သူတို့အယုတ်တွေက9000 6000အထက်မှာရှိတယ်တကယ်အစ်စ်တွေကလေအဲ့ခါကျတော့တခါကျလို့ရှိရင်ကိုရီးယားဒီ Super Group ကိုလေးနဲ့ကပ်ပြီးတော့သူကပြန်ပြီးတော့ maintain list ပြန်ထုတ်တာပေါ့နော်မဟုတ်လို့တော့မဟုတ်ဘူးပေါ့အစ်စ်တွေကိုမကြိုက်ဘူးပေါ့ဒါပေမဲ့အဟောင်းလေးကိုလည်း maintain လုပ်ပြီးတော့ပေါ့နော် Twitter လို့ရပါတယ်လို့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါအဲ့တော့ယောက်ျားကိုထပ်မသွားစီလေအိမ်အောင်ရဲနေချင်းခုနကတော့ connect ကတ်ထားပါလားကတ်တာထားလိုက်ပါ။ဟိုနဲ့ကထားမယ်။ဘူးခွဲနိုင်ဘူးပြည်လာ။အဲချင်းလေးလို့။ကိုယောက်ျားကိုထားခြင်းတဲ့နေရာမှာကောနဲ့တာကတ်ထားလိုက်။ပြီးပြင်ကတ်တာ။ညများတော့ဝယ်ပေါ့။မအားဒီဓာတ်ပုံလေးတင်ထားလေးတွေ့ရဲ့။ဓာတ်ပုံလေးမှာစူးစင်ကျူးလာဆိုပြီးပရိသတ်တွေလေးဆက်လို့ဒါနဲ့အဲဟာကျညာနဲ့သက်ဆိုင်တာမှပြောလို့။ဆိုင်တယ်။အော်ဆိုင်နေပေါ့နော်ဒါပေမဲ့လည်းပြိတ္တတွေကလည်းမဆိုင်လည်းမဆိုင်ဘူးပြိတ္တတွေကလည်းစီစဉ်2ကိုဟာပေါ့နော်အမားတို့ပြန်ပြီးတော့ရိုက်စီရိုက်စီခြင်းလေဟုတ်ဒါပေမဲ့အမားတို့လည်းတိုင်ပင်ဆွေးနွေးကြတော့မှာဟုတ်ကဲ့ဟုတ်ကဲ့အမားတော့လေအတိုင်းမသိဝမ်းသာတယ်အမားတို့ကအကိုလို့ကိုအကောင်းဆုံးစူးစမ်းပြီးတော့တရုတ်ဆောင်လိုက်တယ်ပေါ့နော်အဲ့ပုံမှာမထင်မဲ့ဘဲနဲ့ဒီလောက်ထိအောင်မြင်သွားတယ်ဆိုတော့အမားကလေအမားတို့အမှတ်တိုင်ကြီးတစ်ခုလောက်ဖြစ်သွားသလိုအမခံစားရတယ်ပေါ့နော်အရင်ပြောတယ်ဟုတ်ကျွန်တော်ဆိုလဲဟိုကားကြီးတွေရိုက်ထားပြီးတော့ကားကြီးတွေတင်ခွင့်မရတဲ့အခြေအနေမှာဒီ series လေးပါတဲ့အတွက်ကျွန်တော်ရဲ့တခြား talent တခုဖြစ်တဲ့ဒီတရုတ်ဆောင်ကျဲအမှုပညာကိုပြည်သက်တွေတွေ့ရတယ်လက်ခံတယ်ဟာအဲ့ဒီအတွက်ဝမ်းသာပါတယ်တကယ်ပဲဒီဖြစ်ပါတယ်ဟုတ်အမကခုနကပြောရဲခဏလေးတစ်ခုပြောပြပါတယ်တစ္ဆာဖောင်တဲ့ယောက်ျားလေးကိုလည်းကထားမယ်ပြောပြလို့ရအောင်လည်းရင်းနေတစ္ဆာဆိုတာလည်းမန်ကွဲတစ်ချက်လိုပဲလीနော်ပြန်ဆွဲစီပြီးပြန်သုံးရင်တော့အကောင့်တစ်ချက်ပဲပေါ့